ပါဒီနေ့ကတော့ ငါတင်တင်ဟုတ်ကဲ့ဟုတ်တယ်ဟိုလေဒီနေ့ကတော့ scoop 3တောက်ခတ်ပေးမှာပဲဖြစ်ပါတယ် Okay scoop မှာ line ပေါက်တော့ပင်လေးကိုပြမယ်နော် line ပေါက်တော့ပင်လေးကတော့ဒါလေးပဲဖြစ်ပါတယ်ကဲအဲ့ရောခလောက်လိုက်အောင်မယ်နော်ရုံဆုံးအဲ့ဒီပါပေါ်ဦးမယ်ဟင်ကဲခလောက်လိုက်ပါပြီကဲအဲ့တော့ခတ်မယ်ပေါ့နော်ဆောင်းline ပေါက်တော့ပင်ရှာနေပေါ့နော်ဟုတ်ကဲ့line ပေါက်တွေ့ပြီ Oh my god ပထမ school မှာပဲ blind ပေါက်လေးရရှိလို့သွားပါပြီရှင်အဲ့ဒါမပါဘူးလေရောက်ပါပဲမဒီဟာလေးရပါပါပြီကဲအဲ့တော့နောက်ထပ် school ကိုသူ့ထပ်ဆိုင်လိုက်ပါမယ်နောက်ဆုံး school ကို3ယောက်စလုံး2ယောက်စလုံးခတ်ပါမယ် Oh my god နှစ်ခုတောင်ပါလာတယ်3ခုတောင်နွားနောက်တော့ blind ပေါက်ဒါ blind ပေါက်တော့ပင်ပါလာပြီမဒါလေးပါပါနော်ကဲကျွန်မခတ်ပါမယ်ရှင် Oh my god လောက်ကြသွားတာရှင့်ကဲအဲ့တော့တော့ပင်လေးတွေကိုရီကြမယ်1နဲ့3လေး4ခုရပါတယ်3 school မှာ4ခုရတာတန်ပါတယ် line ပေါက်တွေကိုထည့်ပြီးမှနော်ခဏနေအောင်ဝိနာပဲဒါလေးပါနော်ဟဲ့ဒီတက်လာ Wow ဒါလေးပါမဒါလေးက baby 3ပါဒါလေးကရပါဒါသူဖောက်တာပါဒါတိုက်ဆိုင်လိုက်တာအဲ့နော်မွေးနာပဲအေးရလေးဆိုမွေးမှာပေါ့ဒါဘေဘီတလေးပေါ့တလေးတဲ့မောက်ကြီးမွေးနာအေးမွေးတယ်ဒါလည်းမွေးတယ်မမသူကဒီလိုမျိုးကီချင်လေးတော့မပါဘူးဒီတိုင်းရုပ်လေးပေါ့နော်ဒါလေးကတော့ဒီလိုဘေဘီသွေးကများတော့အဖြစ်ရပါလေကီချင်တော့မရှိဘူးကွာအဲ့ဒါနှလုံးလေးကလည်းချစ်စရာလေးပေါ့ကဲအဲ့တော့ blind ပေါက်လေးနဲ့ blind ဘက်လေးထည့်ပေးပါမယ် blind ပေါက်ပဲဟောနဲ့ blind ပေါက်ပဲဟောဟုတ်ပါကဲ blind ဘက်လေးနဲ့ blind ပေါက်လေးထည့်ပေးပါမယ်ကဲနောက်ပြီးတော့ squishy လေးထည့်ပေးမယ် squishy လေးလည်းပါသွားပြီ topping လေးပဲဟောဟဲ့တကယ်ချင်းဘာလို့ topping လေးထည့်လိုက်တာဘာလို့ topping လေးထည့်လိုက်တာလုံးဝထည့်လိုက်တော့လေကျမတို့ဆိုင်နာမည်ကတော့ကိုဝန့်ကိုဆိုင်လေးပဲဖြစ်ပါတယ်ဒါမဲ့ company နာမည်ကကြတော့ Twice Secret ပဲဖြစ်ပါတယ်ရှင်ပါတယ်ဒီမှာပေါ့နော်သူ blind မောင်းနဲ့ဆက်ထားတာပေါ့ဒါတော့မမဝိုင်စီယာမဟုတ်ပါဘူးတကူစီယာဝယ်လာပဲဖြစ်ပါတယ်မမဝိုင်စီယာလေမဝါတယ်မဝါလို့ဒီလေးထည့်ပြီးတော့လို့ချက်လို့ထားဒါတော့အရင်ကဖောက်ထားတာပေါ့နော်အဲ့တော့ဘာလေးပေါက်လဲမသိတော့မမေ့တော့ရှင်အေးဟုတ်ပါတယ်အဲ့တော့ဖောက်ထားမချစ်စရာလေးပဲနော်အဲ့ဒါတိပြီစင်နမရိုးနဲ့နှစ်ပေါက်ဖောက်တာပေါ့နော်တစ်ပေါက်ကမသိပဲနဲ့လို့ပြလိုက်ပါလေအဲ့ခရိုမီနဲ့စင်နမရိုးလေးပေါက်တာရှင်အရင်မွေးခရိုမီလေးကကျွန်မကြည့်တာပါစင်နမရိုးလေးကတူကြိုက်တာပါနော်ခရိုမီအင်ဂျီမွေးနာပဲတခွားမွေးနာလေမွေးကြီးဆိုပြီးနားပေါ်နေလိုက်မွေးကြီးဆိုပြီးနားပေါ်နေဒါလေးပါထည့်ပြီးတော့နော်ဦးနိုလေးပဲဖြစ်ပါတယ်ဦးနိုလေးထည့်ပြီးပါမယ်နော်ရလေဒါလေးလည်းထည့်ပြီးမှာချစ်စရာလေးပါကဲအဲ့တော့ကျမနောက်ဆုံးအနေနဲ့ကိုယ့်အကိုဆိုင်ရဲ့ဟာလေးလည်းထည့်ပေးလိုက်ပါမယ်လိုက်ချလေးပါပို့ထားရနော်ကဲအဲ့တော့ဘိုင်